နိုင်ငံပိုင်သတင်းစာနှဆောင်ဖြစ်တဲ့ကျေးမုံနဲ့မြမအလင်းသတင်းစာနှဆောင်ရက်ဆိုင်ခြင်းသို့မဟုတ်ရောချဖို့အတွက်လွတ်တော်ကသာဆောင်ရွက်နိုင်မှာဖြစ်တယ်လို့ပြန်ကြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဖေမြင့်ကပြောပါတယ်ဒီဇင်ဘာလ29ရက်နေ့ကတိမ်ဖြူလမ်းမှာရှိတဲ့ပုံနှိပ်ရေးနဲ့ထုတ်ဝေရေးဦးစီးဌာနအစည်းအဝေးခန်းမမှာပြုလုပ်တဲ့မြန်မာနိုင်ငံဂျာနယ်လစ်ကွန်ရက်မြန်မာနိုင်ငံသတင်းစာဆရာများအသင်းမြန်မာနိုင်ငံဆိုင်ရာစာနယ်ဇင်းတမကတော်နဲ့တွေ့ဆုံတဲ့ပွဲမှာပြည်ထောင်စုဝန်ကြီးကအဲ့လိုပြောကြားခဲ့ပါတယ်နိုင်ငံပိုင်သတင်းစာများရက်ဆိုင်ရေးနဲ့နှဆောင်တဲကနေတစောင်းကိုသာထုတ်ဝေပေးဖို့မြန်မာနိုင်ငံဂျာနယ်လစ်ကွန်ရက်ရဲ့ဆွေးနွေးမှုကိုဝန်ကြီးကပြန်လည်ဆွေးနွေးခဲ့တာနဲ့ပတ်သက်ပြီး MJN မှအလုပ်အမှုဆောင်တဦးကအခုလိုပြောပြပါဗါရီဖြတ်သိမ်းမှုသို့မဟုတ်လျှော့ဖို့အခုနှဆောင်နေရတစောင်းလျှော့ဖို့ကျွန်တော် MJN ဆွေးနွေးတယ်ဆွေးနွေးတော့သူကအဲ့အမျိုးကဒီပြန်ကြဲဝန်ကြီးဌာနတခုနဲ့လှုပ်လို့မရဘူးဗောနော်သူကအဲ့အမျိုးကလွတ်တော်ကနေပြီးတော့လွတ်တော်မှာဆွေးနွေးလွတ်တော်ဆွေးနွေးလို့မဲခွဲဆုံးဖြတ်တာမျိုးပဲဖြစ်ပါဖြစ်နိုင်ရင်အဲ့ဒါမူဝါဒဖြစ်လို့ရှိရင်အကုန်လုံးဖြတ်ဆိုလဲဖြတ်လိုက်ရုံပဲပေါ့နော်သူအဲ့ဒါမျိုးတော့သူပြောခဲ့တာမျိုးရှိတယ်အဲ့ဒီနီလန်တခုကိုသူကိုယ်တိုင်ထုတ်ပြောတာပေါ့နော်ဒီလွတ်တော်ပေါက်သွားမယ်လွတ်တော်လမ်းကြောင်းလာရင်တော့လုတ်ပေးနိုင်တယ်ပေါ့အခုလို့အသင်းအဖွဲ့တွေကနေဟိုလိုပြောဒီလိုပြောတွေကတိတ်အလုံးမဖြစ်နိုင်ဘူးဆိုတာမျိုးတော့သူအကြံပြုတာရှိပြီးသူအစိုးရလို့ခေါ်တဲ့လက်ရှိအစိုးရလက်ထက်မှာပုတ်ကလီကသတင်းစာနဲ့ဂျာနယ်တွေရက်ဆိုင်ကုန်တာတွေနဲ့ပတ်သက်ပြီးအစိုးရအနေနဲ့တိတိတသားထောက်ပံ့ပေးမှုတွေလည်းမရှိဘူးလို့မီဒီယာတွေကဆိုပါတယ်ပုဂ္ဂလိကသတင်းစာတွေနဲ့ဂျာနယ်တွေရက်ဆိုင်ကုန်တာတွေကအဓိကကြော်ညာဝင်ငွေကျဆင်းသွားတာတွေကြောင့်ပါတယ်လို့လည်းမြန်မာနိုင်ငံစာနယ်ဇင်းတက်မကဥက္ကဋ္ဌကပြောပါတယ်။သတင်းစာနဲ့ဂျာနယ်တွေအတွက်ကုန်သွယ်ခွင့်ကင်းလွတ်ခွင့်ကျွန်တော်ရခဲ့ပါတယ်။ဒါလည်းကျွန်တော်တို့ဒီလွတ်တော်ဝါတစ်ဆင့်ခွင့်ပြုပေးခဲ့တာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီနောက်ပိုင်းမှာတော့ကျွန်တော်တို့အစိုးရရဲ့အကူအညီတည်ရတာမရတယ်လို့ကျွန်တော်တို့ဒီအွန်လိုင်းရဲ့ကျွန်တော်တို့ဒီပြည်သူလူထုဖတ်ရှုမှုနှုန်းနာရလည်းတအားတက်လာတယ်။အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီပုံနဲ့ဟိုတတင်းစာကြံနေဖတ်တဲ့ဒီဒီအတွက်အများကြီးကြာပါတယ်ဒါပေမဲ့အဓိကအခက်ခဲကတော့ကျွန်တော်တို့ဂျာနယ်ကြော်ညာတွေကြာစင်းသွားတာဂျာနယ်တွေက2019ကားတယ်ဆိုလို့ရှိရင်60ရာခိုင်နှုန်းကြာစင်းသွားပါပြီ30ရာခိုင်နှုန်းပဲကျန်တော့တယ်ဒါကြောင့်မလို့ဘူးဆိုလို့ရှိရင်ဒါကြောင့်တတင်းစာတွေပြုတ်နေတယ်အခုဂျာနယ်တွေဟိုတဖြည်းဖြည်းနဲ့ရက်ဆိုင်ကုန်နေတည်ဖြစ်ပေါ်လာတယ်ဒီအခြေအနေတရက်ကိုဒီတိုင်းပဲဆက်ထားမယ်ဆိုရင်တော့မြန်မာနိုင်ငံမှာဒီမိုစီတိုင်းပြည်တစ်ခုဆိုတော့ပုဂ္ဂလိကသတင်းစာကြံနေတဲ့အားလုံးမျိုးတုံးပြောက်ွယ်တော့မယ်ဆိုတဲ့အခြေအနေမျိုးဖြစ်သွားနိုင်တယ်ဆိုတော့ဒီနေ့ပြည်ညာရေးဝန်ကြီးရောဒုဝန်ကြီးရောကျွန်တော်တို့ကြံတဲ့မီဒီယာဖွဲ့စည်းရောတက်တဲ့ထက်မှာကျွန်တော်ဆွေးနွေးခဲ့တာဖြစ်ပါတယ်ပုဂ္ဂလိကသတင်းစာတွေတဖြည်းဖြည်းနဲ့ရက်ဆိုင်နေပြီးတော့လက်ရှိမှာတော့သတင်းစာဈေးကွက်မှာပုဂ္ဂလိက9000သာကြံရှိနေတော့ပြီးဂျာနယ်တွေလည်းထုတ်ဝေမှုကိုယာယီရက်ဆိုင်မှုတွေလည်းရှိလာနေပါတယ်